တကုံးစကန်မျိုးနဲ့အမှတ်66ခုနှစ်ရပ်ကွက်ကဒေသခံတရားနိဗ္ဗာန်လောက်ဟာရှန်ကုန်မဟာဗန္ဓုလပန်းချံအနီးမှာမြို့ရွာနယ်အိုးအိမ်ဖွံ့ဖြိုးရေးဦးစီးဌာနကိုစန့်ကျင်ဆန္ဒပြနေကြပါရယ်။အဲ့ဒီဒေသခံတွေဟာသူတို့ရဲ့မူလအိမ်နေရာတွေကနေအိုးအိမ်ဦးစီးဌာနကဖယ်ရှားပေးခဲ့ပြီးတော့အသက်ဆောက်လုပ်မဲ့လူနေတိုက်ခန်းအိမ်တွေကိုအရေးကြောင့်ဝေးပေးချေတဲ့စနစ်နဲ့နေထိုင်ခွင
အခုဆန္ဒပြရဲ့ယူရဲ့ကြာတခြားကြောင့်မဟုတ်တမနာကြီးတိန်စိန်တို့ဝင်ကြီးကျောက်တို့ဒီဝင်ကြီးကတိအောင်လို့ပေါ့တော်ဝင်တိအောင်လို့အထက်ကလူကြီးမိနေတိအောင်လို့အန်တီတို့ကဆန္ဒထုတ်ပေါ်တာပါပွင့်လင်းမြင်သားနဲ့တိတိကျကျလာပြီးတော့ပြည်သူတွေကိုပွင့်လင်းမြင်သားလုံးမပင်အန်တီတို့ကဆန္ဒဆက်ပြီးထုတ်ပေါ်ဦးမယ်တရားဝင်ပါမစ်တင်ပြီးတော့ထုတ်ပေါ်ဦးတမနာကြီးအတိုင်းစီကနေကုန်းအနေနဲ့မှာစင်းရဲသားတွေကဲတင်တယ်စားတောင်းနေတဲ့မှာလည်းဖတ်နေရတယ်ဝင်ကြီးကျောက်ကအကုန်လုံးစင်းရဲသားပြည်သူတွေကဲတင်နေဆိုပြီးတော့အခုတော့သာလက်တွေ့တိတိရောက်ရောက်လာကဲတင်တာမဟုတ်သေးတဲ့အတွက်ကြောင့်အန်တီ၅ကြိမ်ရောက်ဆန္ဒထုတ်ပေါ်ခြင်းဖြစ်တယ်ပြီးခဲ့တဲ့ဇန်နဝါရီလ2ရက်နေ့ကတကုံစက်ကမ်းမြို့နယ်ကနောင်ခမ်းမမှာအိုးအိမ်ဦးစီးဌာနညွှန်ကြားမှုဦးအောင်ကျော်ဦးနဲ့ရက်ွက်နေပြည်သူလူထုတို့တွေ့ဆုံခဲ့ပါတယ်။အဲ့ဒီမှာလက်ရှိဒေသခံတွေနေထိုင်ကြတဲ့နေရာတွေဟာအစိုးရကစီမံနေတဲ့အေယာဝန်နဲ့ရတနာအေယာစီမံကိန်းနယ်မြေတွေမှာပါဝင်နေတာကြောင့်ရွှေ့ပြောင်းပေးဖို့ပြောဆိုခဲ့တာပါ။ဒီလိုရွှေ့ပြောင်းပေးဖို့ပြောဆိုရမှာမူလကပေးထားတဲ့ကတိအတိုင်းမဟုတ်ဘဲနဲ့အိုးအိမ်ဖွံ့ဖြိုးရေးဦးစီးဌာနကအမှတ်68ရက်ွက်ကနေထိုင်သူတွေကိုတကုံမြို့အစ်အရှိပိုင်းနယ်မှာရှိတဲ့အမှတ်138မြင်းဆောင်155ရက်ွက်တူရွှေ့ပြောင်းခိုင်းတာကြောင့်အခုလိုဆန္ဒပြရတာဖြစ်တယ်လို့ပြောပါတယ်ဝင်ကြီးချောက်တဲ့အနေနဲ့အောက်ကစီရသားပြည်သူတွေကိုအိုးရဲ့ဦးစီးမှုတွေထွေအောက်တဲ့ဘလို့နှိုက်ဆက်နေတယ်ဘလို့ဖိနှိပ်နေတယ်ဘလို့နုံနစ်နေတယ်စီရသားကဲတင်တာမဟုတ်ဘူးဆိုတာကိုအထက်ကလူကြီးမင်းများကိုယ်တိုင်စီးပြီးတော့လေ့လာပြီးတော့စီရသားပြည်သူကဲတင်တာနဲ့ညီအောင်ကဲတင်ပေးပါလို့ဒီဆန္ဒပြပွဲကိုတကုံစက်ကမ်းမြို့နယ်အမှတ်68မှာရှိတဲ့နေထိုင်သူတွေဟာပြည်လဲအောင်ညှိနှိုင်းဆောင်ရွက်မပေးဘူးဆိုရင်အချိန်ချင်းဆန္ဒပြတောင်းဆိုသွားမယ်လို့လည်းပြောပါတယ်။ဒါပြင်ပြီးခဲ့တဲ့အောက်တိုဘာလ6ရက်နေ့နဲ့26ရက်နေ့တွေမှာလည်းမြို့တော်အခမ်းအနီးမှာနှစ်ကြိမ်ဆန္ဒဖော်ထုတ်ခဲ့ကြပါသေးတယ်ရှင်။